မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့တဲထဲရင်ဖို့ action စကားလေးကိုတင်ဆက်ပေးသွားလို့ပါတယ်ဒီစကားလေးကတော့အကြောင်းအမျိုးမျိုးနဲ့ချင်းတိတွေကိုဖမ်းဆီးတပ်ဖြတ်နေခဲ့တဲ့အာဖရိကကချင်းတိအမဲလိုက်တဲ့လူမဲအုပ်စုနဲ့စတင်ထားပါတယ်အမေရိကန်နိုင်ငံသားတစ်ယောက်ကသူရဲ့ခေါင်းဆောင်ဖြစ်ပြီးတော့ချင်းတိအထီးတစ်ကောင်ကိုသူ့တပ်ဖွဲ့အတွက်ရွေးချယ်ခဲ့ပါတယ်တာတသမားတွေကချင်းတိတကောင်ကိုအရင်ယူကမျက်လုံးကိုပြစ်လိုက်ပေမဲ့သူကတော့မထေခဲ့ပါဘူး။တာတသမားတွေကလည်းလောင်းအင်အထက်ကဝင်သွားတဲ့အချိန်မှာတိုက်ခိုက်ခံလရပါရီ။ခေါင်းဆောင်ကအော်တန်ကိုကြားတဲ့အတွက်တကားကိုဖြွင့်ကြည့်လိုက်တဲ့အခါမှာတော့သူပါတိုက်ခိုက်ခံလရပါရီ။နောက်တစ်ခါမှဆိုတော့ကြေပြောလာတဲ့အရှေ့အာဖရိကမြေမှာကိုရောင်တစ်ခုကိုပြသပေးထားပါရီ။ဂျီစာစစ်သားတစ်ယောက်ဖြစ်တဲ့စမန်တာအိုဟာယာကမိန်းကလေးတစ်ယောက်ကိုကယ်ဖို့အတွက်မစ်ရှင်ကိုဦးဆောင်နေခဲ့ပါရီ။သူမစီမဒေတာအတွင်ဂျီဟာဝါဒီပိုတာနဲ့အတူသူမရဲ့လက်နက်ကင်အဖွဲ့တွေကလည်းပါဝင်ပါရီသူတို့ကတိုက်ခိုက်မှုအတွက်အသင့်ပြင်ဆင်ထားလိုက်ပြီးတော့အမိန့်ကိုစောင့်နေကြတော့ပါလူဆိုးတွေကတော့ကြံချိုရင်နဲ့စင်ဆွဲတွေအကြောင်းကိုဆွေးနွေးနေကြပါရီအဲ့ဒီနောက်တိုက်ခိုက်ဖို့အတွက်အမိန့်ရတာနဲ့ပဲပထမဆုံးသူတို့ကနေရာယူလိုက်ကြပြီးတော့စတင်ပစ်ခတ်လိုက်ပါရီသူတို့ကစပစ်ခတ်နေကြတဲ့အချိန်မှာပဲစမန်တာနဲ့ပိုတာအတူရှိနေကြပြီးတော့တခြားလူတွေနဲ့အတူမင်းကလေးကိုရှာဖွေကြပါရီအစီလီယာဝီလာဆမ်ကိုတခြားနှစ်ယောက်နဲ့အတူလောင်းအင်အထဲမှာတွေ့လိုက်ကြပြီးမဲ့လူဆိုးကိုင်းခေါင်းဆောင်ကလည်းတွေ့တွားခဲ့ပြီးသူရဲ့အနောက်ကိုပြေးလိုက်ခဲ့ပါရီစလန်ကအကျန်းဖက်အဖွဲ့အေရှာဘတ်နဲ့ဆက်နွယ်နေတာဖြစ်ပါရီစမန်တာနဲ့အဖွဲ့ကတရင်ပို့နေတော့မှပဲတခြားလက်နက်ကိုင်းတွေကသူတို့ကိုအလုရှောင်းလှုပ်ထားပါရီတခြားမင်းကလေးနှစ်ယောက်ဖြစ်တဲ့ခလိုးနဲ့တက်ဆာတို့ကလည်းသူတို့ကိုပါကယ်ပေးဖို့အတွက်တောင်းပန်နေကြပါရီငွေကြီးကြောင့်အစပိုင်းမှာဆိုတော့ဝန်လေးနေခဲ့ပြီးမဲ့လေသူမကသူတို့ကိုကယ်တင်ဖို့အတွက်တဘောတူလဲပါရီသူမဟာနေရအနောက်ကိုဘုံးတစ်လုံးပစ်လိုက်ပြီးတော့ကယ်စေးချစ်ကားအပေါ်တက်ခဲ့ပါရီကဲစေးနေရာနဲ့3မိနစ်အကွာမှာရှိနေဖို့အကြောင်းကြားပြီးတော့လူဆိုးကိုင်းတွေကအနောက်ကနေလိုက်လာကသူတို့ရဲ့ကြက်ကားကိုစတင်ပစ်ခတ်ကြပါရီသူတို့ကရဟရင်ကိုဒုံးကျည်နဲ့ပြစ်လိုက်တဲ့အခါမှာတော့ပြတ်ကျသွားခဲ့ရပါရီဆက်လက်ပြီးတော့တိုက်ခိုက်ကြကအမေရိကန်ကြက်ကားတာယာဝေပျက်စီးသွားခဲ့ရပါရီသူတို့က6ကပ်ပါအနာကိုရောက်လာခဲ့ပြီးဆက်ပြီးတော့တိုက်ခိုက်ကြပါရီကြည်စံတွေနဲ့လက်နက်တွေကုန်ခန်းပြီးမှပဲအသက်ရှင်ဖို့အတွက်မြစ်ထဲကိုခုန်ချရန်ဆုံးဖြတ်ခဲ့ကြပါရီခုန်ချရမှာကိုကြောက်ပြီးတော့သူတို့ကယ်ခဲ့တဲ့မင်းကလေးဟာအော်နေခဲ့ပါရီသူတို့ကအတွဲလိုက်ခုန်ချမှာဖြစ်ပြီးစမန်တာကမင်းကလေးကိုအခြေအနေနားလည်အောင်ရှင်းပြလိုက်ပြီးတော့သူတို့အနေနဲ့ခုံချလိုက်ကြပါရီစမန်တာကလည်းဒင်ရရနေခဲ့တဲ့အမျိုးသမီးရင်မောက်ကိုခေါ်တွားရှင်ပေမဲ့သူမကငင်းဆန်ခဲ့ပြီးတော့ကြည်စံဒင်ရကြောင့်တိသွားခဲ့ရပါရီမြစ်ထဲကရေကူးပြရန်နောက်ကန်းနာကိုသူတို့ကရောက်လာကြပါရီစမန်တာကအဖွဲကိုဝဝေးမရောက်သေးတာကြောင့်ဆက်ပြီးတော့တွားဖို့အမိန့်ပေးခဲ့ပါရီခလိုကရေအထဲမှာဘလို့တရိတ်ဆန်တွေရှိနေမှလဲစွာကိုစွင့်တဲ့အတွက်မြစ်ကိုဖြတ်ဖို့ငင်းဆန်ခဲ့ပါရီဒီအချိန်မှာပဲမိချောင်းကသူမကိုတိုက်ခိုက်ခဲ့ပါရီအချိန်များစွာပြစ်ခတ်ခဲ့ကြပေမဲ့လည်းအားလုံးကတော့အရှိနီတာဖြစ်သွားခဲ့ရပြီးခလိုတေဆုံးသွားခဲ့ရပါရီစမန်တာကစိတ်ပြဝမ်းနဲ့တွားခဲ့ပေမဲ့ခရီးကိုဆက်ခဲ့ပြီးတော့လုံရွှေစစ်စေးတဲ့တနေရာစီရောက်သွားခဲ့ကြပါရီစမန်တာဟာအနီးတစ်ဝိုက်ကိုကြည့်ဖို့အတွက်လူနှစ်ယောက်အားလွတ်လိုက်ပါရီပိုတာကဒီညဟာလာပညာဖြစ်လို့သူတို့ကိုဆလမ်ကတွေ့ဖို့အတွက်လွယ်ကူတွားလိမ့်မယ်လို့ပြောပါရီကောင်မလေးတွေကငိုနေခဲ့ပြီးတော့သူကလည်းပြန်လျှော့ကအစဉ်ပြေသွားမှာပါလို့ပြောပါရီညရောက်တဲ့အခါမှာတော့စွန့်ပစ်ထားတဲ့လက်တဲအိမ်တစ်ခုကိုတွေ့ရှိခဲ့ပြီးအဲ့ဒီနေရာမှာတဲခိုလိုက်ကြပါရီဒေယာရနေခဲ့တဲ့စစ်သားနှစ်ယောက်ဖြစ်သူဘိုနဲ့ဂျိုးဝီတို့ကအလီစီယာနဲ့တက်ဆာရိုနဲ့အတူရှိနေခဲ့ပြီးတော့စမန်တာနဲ့ဂျန်တဲ့စစ်သားတွေကရှာဖွေဖို့တွားကြပါရီတက်ဆာကသူတို့ကိုဒီအလုံငွေပေးရှင်မှုနဲ့စမန်တာအပေါ်မကြိုက်တာဝင်နဲ့ပတ်သက်ပြီးမေးခွန်းနေမိပါရီတာမာကအချင်းဒီကိုခြုံငုံပြီးတော့သူမဟာအသားအစီများစွာကိုကြောဖြတ်ပြီးအလွန်ခေါင်းမာတဲ့အမျိုးသမီးတယောက်ဖြစ်တဲ့အကြောင်းပြောပြခဲ့ပါရီအလီစီယာကသူတို့ကိုဒီဒုက္ခတွေကနေကယ်တင်နိုင်မှာလားလို့မေးတဲ့အခါမှာတော့တိတ်ဆိတ်သွားခဲ့ကြပါရီတခြားတစ်ဖက်မှာဆိုတော့စမန်တာကရေဒီယိုနဲ့တခြားလက်ဆက်ပစ္စည်းတွေရှိနေခဲ့တဲ့တဲသေးလေးစီကိုရောက်သွားခဲ့ပေမဲ့လည်းပါဝါကမရှိတော့ပါဘူး။ဒါနဲ့ပဲမီးဆက်ကိုရှာဖို့အမိန့်ပေးပါရီ။ပိုတာနဲ့မိုက်တို့ကတော့ခြုံပုတ်အနားမှာလမ်းလျှောက်ပြီးစကားပြောနေကြပါရီ။အေရှာဘက်တိုက်ခိုက်ခံရတဲ့အချိန်တုန်းကလူအများအပြားတေဆုံးကြလို့စွန့်ပြစ်ထားတဲ့လက်မြေတွေနဲ့အိမ်တွေအများကြီးရှိခဲ့တဲ့အကြောင်းပိုတာကတော့ပြောပြခဲ့ပါရီ။ဒီ area ကသူ့ရဲ့အိမ်ဖြစ်ပြီးတော့တိုက်ခိုက်မှုအတွင်းမှာသူနေခဲ့တာလို့ထပ်ပြောပြပါရီ။စမန်တာနဲ့အလိုက်ကြတို့ကကိန်းချံတစ်ခုကိုရောက်လာကြပြီးတော့တွေးရနေချစ်ကားတစ်စီးကိုတွေ့လျက်ရပါရီသူတို့ကတော့အထဲကိုဝင်လိုက်ကြပြီးအယိုးဝေအရေးခွန်နေတဲ့ချင်းတိရဲ့တခြားပစ္စည်းတွေကိုရှာဖွေတွေ့ရှိခဲ့ကြပါရီလူမဲအမျိုးသားတယောက်တင်းနေတာကိုလည်းတွေ့ရှိလျက်ရပြီးတော့စမန်တာကလူတေအလောင်းကလွဲပြီးတော့ဘာကူမှမတွေ့ရှိတဲ့အတွက်သူမရဲ့အဖွဲကိုအကြောင်းကြားပါရီစမန်တာကပပလဲကိုကြည်ရင်းကနေအပြင်ကိုထွက်လာတဲ့အချိန်မှာတော့အလိုက်ကြရဲ့ဒမီကမြေအပေါ်ပြုတ်ကျနေတာကိုတွေ့ရှိလျက်ရပါရီစမန်တာကသူ့ရဲ့နာမည်ကိုအော်လိုက်ပေမဲ့လည်းသူ့ကိုမတွေ့ရပါဘူးမကြခင်မှာပဲသူ့အလောင်းနဲ့အချုံပေါ်အနောက်ွယ်ကချင်းတိတကောင်ကိုတွေ့ရှိလျက်ရပါရီသူမကအချိန်ပေါင်းများစွာပြစ်လိုက်ပေမဲ့လည်းအရှိနီပဲဖြစ်ခဲ့ရပါရီဘိုကအပြင်ရောက်နေခဲ့ပြီးတော့ပိုတာနဲ့မိုက်တို့ကစမန်တာစီကိုပြေးလာကြပါရီဘိုကစင်လဲပတ်သွားလာနေတာကိုကြည့်နေခဲ့ပြီးတော့ချင်းတိကသူ့ကိုတိုက်ခိုက်လိုက်လို့အပြင်ထံဒဏ်ရာရသွားခဲ့ပါရီစမန်တာပိုတာနဲ့မိုက်တို့ကဘိုကိုကင်းစေလိုက်ပြီးတော့တဲအိမ်အထဲမှာရှေးဦးသူနာပြုတ်နီးနဲ့ပြုစုပေးလိုက်ပါရီ
ဆလမ်ကလည်းအမေရိကန်လူမျိုးတွေရဲ့လမ်းကြောင်းကိုတွေ့ခဲ့ပြီးဆိုတာသူရဲ့လူစီကနေသိလျက်ပါတယ်။သူတို့ကဂျစ်ကားပေါ်တက်လိုက်ကြပြီးတော့ဖမ်းဖို့ထွက်လာခဲ့ကြပါတယ်။ဘိုကိုမော်ဖင်ပေးလိုက်ပြီးရနောက်ခြေတိကိုတတ်ဖို့နဲ့မီးဆက်ကိုရှာဖို့ထွက်လာလိုက်ကြပါတယ်။အဘာစာကလေကားပေါ်တက်ပြီးပပတ်လေကိုမန်ပြောင်းနေကြည့်ကခြေတိအကြောင်းအသိပေးပါတယ်။စမန်တာနဲ့ဂျိုးဝီတို့ကလမ်းကြောင်းတစ်ခုထဲကိုတွားလိုက်ပြီးတော့ပိုတာကတခြားတစ်ခုစီတွားလိုက်ပါတယ်။စမန်တာနဲ့ဂျိုးဝီတွားနေတဲ့လမ်းမှာပဲဘရာစာကခြေတိကိုတွေ့လိုက်ရပါတယ်။မန်ပြောင်းကနိပညာဆိုင်ရာပြဿနာပေါ်လာခဲ့တဲ့အတွက်သူတို့ကိုရက်ခိုင်းလိုက်ပါတယ်။စမန်တာကခြေတိအကြောင်းကိုမေးပြီးတော့ထိတ်လန့်နေတုန်းမှာပဲခြေတိကရှေ့ကိုဆက်ပြီးတော့လာပါတယ်။မန်ပြောင်းပြန်ပြီးတော့အလုံးလုံးတဲ့အချိန်မှာခြေတိကပျောက်သွားခဲ့ပါပြီ။ဘရာစာကတည်င်းလန်ပို့လိုက်တဲ့အခါမှာတော့စမန်တာနဲ့ဂျိုးဝီတို့ကစန့်ကျင်ဘက်ကိုဥတီသွားလိုက်ကြပါတယ်။စမန်တာဟာမီးဆက်ကိုရှာတွေ့သွားခဲ့ပြီးတော့ဂျိုးဝီကလောင်စာစီကိုရှာတွေ့ခဲ့ပါတယ်။ယူလာပြီးတဲ့အခါမှာတော့မီးဆက်ဖွင့်ဖို့စူးစမ်းကြပါတယ်။ဘရာစာကလည်းမန်ပြောင်းကိုပြင်ဖို့အတွက်စူးစမ်းရင်းကနေမီးအပေါ်ကိုပြုတ်ကျသွားခဲ့ရပါတယ်။ဒါနဲ့စိတ်ဆိုးသွားခဲ့ပြီးတော့လေကားအပေါ်ကနေဆင်းလိုက်ပါတယ်။သူကစဲကိုရှာတွေ့ပြီးဖြည့်ရှင်းလိုက်ပြီးတော့စမန်တာကိုအကြောင်းကြားပါတယ်။သူဝမ်းတာနေတော့မှပဲချင်းတိကအနောက်ကနေတက်ခိုင်းလိုက်ပါတယ်။သူကအော်ဟစ်လိုက်ပြီးမဲ့ချင်းတိကတော့သူ့ကိုတတ်ပြပါတယ်။ဂျိုဝီကမီးဆက်ကိုဖွင့်ပြီးတော့မီးဝေအလုံးထွန်းလိုက်ပါတယ်။ပိုတာကလေကားမှာဘဒူးမှမရှိတာသိလိုက်ရပြီးရနောက်အဘာစာတင်နေတာကိုတွေ့လိုက်ရပါတယ်။သူကစမန်တာကိုအကြောင်းကြားလိုက်ပြီးတော့အဘာစာရဲ့မျက်လုံးတွေကိုမိတ်ပေးလိုက်ပါတယ်။စမန်တာကလည်းရုံချုပ်ကိုဆက်သွယ်လို့ရရှိသွားခဲ့ပါတယ်။သူမကအချင်းကြီးကိုရှင်းပြလိုက်ပြီးတော့ချက်ချင်းအကူအညီပေးဖို့တောင်းခံပါတယ်။အာယုံတက်ချိန်မှာအကူအညီပေးပါမယ်လို့အကြောင်းပြန်ခဲ့ပြီးတော့စမန်တာကလည်းချက်ချင်းလွတ်ပေးဖို့တေချာတောင်းဆိုခဲ့ပေမဲ့အရှိနီတာဖြစ်ခဲ့ရပါတယ်။အဲဒီနောက်သူကတဲအိမ်ကိုပြန်သွားခဲ့ပြီးအားလုံးကိုအကူအညီကမနဲ့မိုးလင်းရင်လာမှာဖြစ်တဲ့အတွက်နိုင်အနေငယ်စောင့်ရမယ်လို့ပြောပါရီအကြကြီးစောင့်ရမှာဖြစ်တဲ့အတွက်ဆာလမ်ကသူတို့စီအခြေမျိုးရောက်လာနိုင်ပါတယ်လို့ပိုတာကတော့ပြောပါရီဒေတာတစ်ခုလုံးကိုဩစာအာနာရှိတဲ့ဘယင်ခံရဲ့သမီးဖြစ်တဲ့အာစီလီယာကနေတဆင့်အခွင့်အရေးကိုလက်လွတ်မခံသင့်ဘူးလို့ပြောလိုက်ပါရီစမန်တာကဆာလမ်အကြောင်းသူဘယ်လောက်အထိသိတယ်လဲလို့မေးလိုက်တဲ့အခါမှာတော့သူကအေရှာဘက်အဖွဲ့ရဲ့အဖွဲ့ဝင်ဖြစ်မှုတဲ့အကြောင်းပြန်လည်ဖြေဆိုခဲ့ပါရီတက်ဆာနဲ့အစီလီယာတို့ကသူ့ကိုကြိမ်ဆဲခဲ့ပြီးတနက်နေ့ချိန်ပါရီဂျိုဝီကတားပြီးတော့စမန်တာကသူ့ကြောင့်ကဲတင်မှုလည်းဖြစ်နိုင်ပါတယ်လို့ပြောပါရီပိုတာကသူ့ရဲ့အခြေအနေကိုရှင်းလင်းဖို့အတွက်သူ့ရဲ့ဇလန်းကိုရှင်းပြဖို့ကြိုးစားပါရီသူကဘယ်တော့မှအကြမ်းဖက်တာမျိုးမလုပ်ခဲ့ဘူးပါဘူးလို့ပြောပါရီဆလမ်ဟာအင်္ဂလန်ကလာပြီးတော့လူမဲဝေကိုနီလန်အစ်စ်တွေတင်ကြားပေးခဲ့ပါရီပါတီကနေထွက်သွားရင်တော့တာသမီးဝေနဲ့မိသားစုကတည်ဆုံရမယ်လို့သူတို့ကိုပြောပါရီပိုတာရဲ့မိသားစုကိုတတ်ပြက်ပြီးသူ့ကိုယ်တော်အရှင်သားကကြိတ်ခိုင်းပြီးတော့နာကျင်မှုနဲ့ရှင်တန်စေခဲ့တာကြောင့်သူကလက်တော့ပြန်ချင်နေစဲပါလို့ပြောပါရီအကြမ်းဖက်သမားတွေကသူတို့ရဲ့အကြောင်းကိုလာပြီးတော့အကြောင်းသားရှိယောက်ကိုဒဇကန်ဖမ်းဆီးခဲ့တဲ့အကြောင်းအလီစီယာကပြောပြပါရီသူတို့ဟာလက်ကိုနောက်ပြန်ထားပြီးတော့ဒူးထောက်ခိုင်းကခေါင်းပေါ်ကိုအိတ်တွေတင်ခိုင်းပါရီစူညံတန်လောက်ရင်လဲတတ်ပြစ်မယ်လို့ချိန်ချောက်ခဲ့တဲ့အကြောင်းသူမကတော့ဆက်ပြောပြပါရီဒါနဲ့သူတို့ကအဲ့ဒီမှာပဲတေရှင်တရားကိုစောင့်နေခဲ့ကြရတာပါဂျန်နဲ့လူတွေကိုတတ်ပြီးတော့သူမကိုခေါ်ထွားခဲ့ကြပါရီသူမကသူ့လက်ပင်ကိုဆွဲပြီးအော်တော့သူတခါမှဒဇကန်မလုတ်ဖူးတဲ့အကြောင်းပြန်ပြောပါရီဒဇကန်ဒီမှာနာမည်ဝေရှိတဲ့အကြောင်းပြောပြီးတော့သူ့ရဲ့ကလေးဝေရဲ့နာမည်ကိုမေးပါရီပိုတာကငိုပြီးတော့သူစောင့်ကြည့်ရအောင်မယ်လို့ပြောကထွက်သွားပါရီဆလမ်တို့ကလက်တဲအိမ်အနီးကိုရောက်လာကြပြီးတော့သူ့ရဲ့လူတွေကိုခြံတဝိုက်နေရာချထားခဲ့ပါရီပြီးတော့အလီစီယာကိုအရှင်လက်လက်ဖမ်းခဲ့ဖို့လည်းအမိန်ပေးပါရီအလီစီယာကဘိုကိုခ ्यू ဆိုင်ပေးနေခဲ့ပြီးတော့စမန်တာကသူမကိုလေးစားနေပါရီသူမတို့ရဲ့ယဉ်နေမှုအကြောင်းတက်ဆာကိုမေးလိုက်တဲ့အခါမှာတော့ဒီအဖြစ်အပျက်မှတိုင်ခင်ကသူမကိုမတိတလောက်ပဲလို့ပြောပြခဲ့ပါရီသူမိဘတွေကစေးကြည့်တဲ့အကြောင်းကိုပို့လို့အာဖရိကကိုရောက်လာတဲ့အကြောင်းတက်ဆာကပြောပြပါရီစမန်တာကသူမအသက်73နှစ်မှာစစ်တင်တန်းအကြောင်းကိုအပုတ်ခံခဲ့ရတယ်လို့ပြောပါရီသူတို့နှစ်ယောက်ကဘဝအကြောင်းတွေပြောနေကြတော့မှပဲဆလမ်နဲ့သူ့ရဲ့လူရဲ့ရောက်လာတဲ့အကြောင်းကိုပိုတာကပြေးပြီးတော့လာပြောပါရင်ပိုတာထွက်သွားတဲ့ခါမှာတော့ဂျိုဝီကလက်နက်တစ်ခုတွေ့တဲ့အကြောင်းသတင်းကောင်းလမ်းပြောပါရင်အဲ့ဒီအချိန်ချင်းတိကတခါကနေပြေးလာခဲ့ပြီးတော့ဂျိုဝီကိုတိုက်ခိုက်လိုက်တဲ့အတွက်ဒဏ်ရာအပြင်းထန်ရသွားခဲ့ပါရင်တက်ဆာနဲ့အလီစီယာတို့ကထွက်ပြေးနေလူကွဲတွားကြပါရင်စမတာကသူမကိုကြည့်အောင်လို့ချင်းတိကိုအာယုံလွှဲလိုက်ပြီးထွက်ပြေးပြလိုက်ပါရီချင်းတိကသူမကိုတိုက်ခိုက်ဖို့အတွက်လိုက်လာခဲ့ပေမဲ့သူမကတော့ကြက်ကားအောက်အထဲကိုလဲချလိုက်ပါရီချင်းတိကလည်းကြက်ကားကိုလဲပတ်နေတော့မှပဲဂျူဝီကတုကိုတတ်ဖို့အတွက်လက်နက်နဲ့ထွက်လာပါရီချင်းတိဟာသူမရဲ့နောက်ကနေလိုက်လာမှပဲတတ်ပြစ်လို့ရအောင်စမတာကိုထွက်လာဖို့ပြောပါရီသူကတတ်ပြစ်ဖို့အတွက်အစင်သစ်ဖြစ်နေတဲ့အချိန်မှာဘုံပေါက်ကွဲတွားတဲ့အတွက်ချင်းတိကတော့ခြုံဖို့အထဲဝင်ပြေးသွားခဲ့ပါရီသူမနဲ့ဂျီဝီကကောင်မလေးဝေကိုရှာဖို့လုပ်ကြပါရီစမန်တာကအလီစီယာကိုရှာတွေ့သွားခဲ့ပြီးသူမကိုသူမပြောမရှင်းနေရာကနေမွှေ့ဖို့အမိန့်ပေးပါရီတက်ဆာကခြံပေါက်မှာကြောက်လန့်ပြီးထိုင်နေတုန်းမှပဲလူဆိုးနှစ်ယောက်ကသူ့ကိုတတ်ဖို့ရောက်လာပါရီစမန်တာဟာသူတို့ကိုပြစ်တတ်ပြီးတော့သူမကိုကယ်တင်ခဲ့ပေမဲ့နောက်ထပ်လူဆိုးကိုင်းတွေကထပ်ပြီးရောက်လာပါရီစမန်တာကအားလုံးကိုအောင်မြင်စွာတတ်နိုင်ခဲ့ပါရီတက်ဆာကိုအလီစီယာစီလွတ်လိုက်တဲ့အခါမှာတော့သူတို့နှစ်ယောက်စလုံးကတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ကြပါရီဒီအချိန်မှာတော့လူဆိုးတွေကသူတို့ရဲ့အနောက်ကိုလိုက်လာကြပါရီ
ထပ်ပြီးလူခွဲတွားခဲ့ပြီးတော့အလီစီယာကလဲအင်ကိုပြေးသွားလိုက်ပါတယ်။လူတယောက်ကလည်းသူ့ကိုလမ်းဆွဲလိုက်ပေမဲ့ဇပွဲအပေါ်ကဓာတ်တချောင်းကိုယူလိုက်ပြီးတော့အကြိမ်များစွာထိုးလိုက်ကအဲ့ဒီလူကတော့တေဆုံးသွားခဲ့ရပါတယ်။ဒီအချိန်မှာတော့ပိုတာက map ship ကိုတွေးလိုက်ပြီးသူ့ရဲ့မိသားစုအတွက်လဲစားရှိဖို့အခွင့်အရေးရရှိခဲ့ပါတယ်။ map ship ကပိုတာကိုတတ်တော့မဲ့အချိန်မှာစမန်တာကအနောက်ကနေပြစ်ပါတယ်။သူလဲကျသွားတဲ့ခါမှာတော့ပိုတာကထလာခဲ့ပြီးသူ့ရဲ့သားသမီးရဲ့နာမည်ကိုအော်ကာသူ့ခေါင်းကိုပြစ်တက်ပါတယ်။အဲ့ဒီနောက်သူကဆလမ်ရှိတဲ့စီစမန်တာကိုလမ်းညွှန်ပေးလိုက်ပြီးတော့အခုတူလက်စားရှိပြီးပါပြီလို့ပြောပါရင်အဲ့ဒီနောက်စမန်တာကသူ့ရဲ့လောက်ရက်ကိုတဘောကြပြီးတော့ရှေ့ဆက်သွားတဲ့အချိန်မှာပိုတာကတော့လူဆိုးကိုင်းနေတက်ဖြစ်တာခံလိုက်ရပါတယ်။ဘိုကထွက်လာခဲ့ပြီးတော့ကျုပ်ရဲ့အနားမှာထိုင်ပါတယ်။စေဝါနဲ့ပစ္စည်းတွေအတွက်ချင်းသေးဝေကိုတတ်တဲ့လူတွေရဲ့အကျင့်ကိုနောင်တရနေကြပါတယ်။လူတုံးရောက်ရောက်လာခဲ့ပြီးတော့သူတို့ကိုပြစ်ဖို့တနတ်နဲ့ချိန်လိုက်တဲ့အချိန်မှာပဲချင်းသေးကရောက်လာခဲ့ပြီးတိုက်ခိုက်တဲ့အတွက်တယောက်ကတီတွားခရကနေရောက်ကတော့ထွက်ပြေးပါတယ်။ဘိုကသူ့ရဲ့ဒဏ်ရာတွေကိုတောက်မခံနိုင်တော့ပဲနဲ့တီဆုံးသွားခဲ့ရပါတယ်။တက်ဆာထွက်လာတဲ့အချိန်မှာပဲဆာလမ်ရောက်လာခဲ့ပါတယ်။သူကတက်ဆာကိုရိုက်နဲ့ဖမ်းဆီးပြီးတော့ကြစ်ကားပေါ်တင်ဖို့လုပ်ပါတယ်။ကျိုဝီကလည်းသူ့ရဲ့တနတ်ကိုယူဖို့လုပ်ပါတယ်။စမန်တာကတက်ဆာကိုလွတ်ပေးဖို့ပြောပေမဲ့ဆာလမ်ကလဲဘေးမှာဓာတ်နဲ့ထောက်ထားပါတယ်။စမန်တာဟာချင်းတိလာရာကိုတွေးလိုက်ရတဲ့အတွက်အစီအစဉ်တစ်ခုကိုလုပ်လိုက်ပါတယ်။သူ့ရဲ့တနတ်ကိုအမြအပေါ်ချလိုက်ပြီးအစီလီယာကိုလွဲပေးဖို့ကန့်လန့်ကမဟုတ်ရင်တော့သူမကိုအစားဖမ်းဖို့အတွက်ပြောပါတယ်။ဒါနဲ့ပဲဆလမ်ကတက်ဆာကိုလွတ်ပေးလိုက်ပြီးတော့စမန်တာနဲ့အလီစီယာကိုခေါ်ဖို့တဘောတူပါတယ်။အဲ့ဒီနောက်စမန်တာကအလီစီယာစီကိုတွားလိုက်ပြီးတော့သူ့ရဲ့အစီအစဉ်ကိုရှင်းပြပါတယ်။ဆလမ်ကသူ့ရဲ့အကြောင်းကိုမေးတဲ့အခါမှာတော့သူမကစပါကြီးအထဲမှာရှိနေပြီးသူ့ကိုခေါ်သွားလို့ပြောပါတယ်။စမန်တာကတော့သူမကိုကာကွယ်ပေးမဲ့ဂတိကိုမဖြည့်ဆည်းနိုင်တဲ့အတွက်အပြစ်ရှိသူလို့ခံစားနေရတဲ့အကြောင်းပြောပါရင်သူတို့အုံရစပတ်ကြီးကိုရောက်သွားတဲ့အခါမှာတော့စမန်တာကသူ့ကိုဝင်သွားခိုင်းပါရင်သူကလောင်ပြောင်ပြီးတော့စမန်တာကိုအရင်သွားခိုင်းလိုက်ပါရင်စမန်တာနဲ့ဆလမ်တို့ဝင်သွားတာနဲ့ပဲတက်ဆာနဲ့အလီစီယာတို့ကအပြင်ကနေတကားကိုတော့ခတ်လိုက်ပါရင်ချင်းတီးကလည်းပေါ်လာခဲ့ပြီးတော့ဆလမ်ကိုတက်ကစမန်တာကတကားပြေးဖွင့်လိုက်ပါရင်မိုးလင်းတဲ့အခါမှာတော့တက်ဆာကချင်းတီးတားပောက်ကိုမြေအပေါ်ချပစ်လိုက်ပါရင်ချင်းတီးကလည်းသူ့ရဲ့တားပောက်ဝင်တဲ့အတူထွက်သွားခဲ့ပါရင်နောက်ဆုံးမှာတော့သူတို့ကတက်တာသွားခဲ့ပြီးအလီစီယာကဂျိုဝီကိုပွေဖက်လိုက်ကသူတို့ကိုကယ်တင်မဲ့ရဟယင်ကလည်းမြေအပေါ်ကိုရောက်လာခဲ့ပါတယ်။ကြည့်ရှုပေးကြပရိတ်သတ်များအားလုံးကျေးဇူးတို့တင်ရှိပါရခင်ဗျာ။